မှဒီဆေးလေးတော့ဘယ်လောက်ကြောင်လဲလိုက်တာ ငါကြာရဒီစေးလိမ့်လာ ဘယ်လောက်ကြောင်လဲ ဖြစ်တော့ကချန်ထွက်လာပြီဆိုလိမ့်လိုက်ညအဲ့ချေဆိုသူတို့ဒီစေးလေး baby အဲ့ စာလိန်ကလာတော့ညှိုးသွားတယ်ပေါ့ ဟုတ်တယ်စာ ဒီ လေး ဟာသိမ့်ပြီးတော့ဘယ်ရက်လောက်နေမှကန်ထွက်တာ ဒီနောက်ဖြစ်တာကတော့2ရက်လောက်ပဲသူကဒီမျိုးဖြစ်သွား 2ရက်လောက်ဆိုဟိုတကောလုံး break out ဖြစ်သွားနော်ညနေနေညာလေးမှာလည်းပြည်နေထဲတယ်ခေါင်းလေးတွေပါပြည်နေထဲပေါ့နော် ဒီနောက်ကျုံးမှလည်းထွက်တယ် ဆောင်ကြမှာထွက်တယ်နော်အဲ့တော့ညီမကတကယ်ကြောအခုမှားတာပေါ့ဘာလို့ဒီကတော့ဆရာတို့အတွေ့အကြုံတာပေါ့နော်ဒီဆေးထဲမှာ steroid နဲ့အာနိသင်နဲ့တူတဲ့ဆေးပါတယ်လို့ယူဆတယ်ဘာလို့လဲဆိုကျွန်တော်ကိုရနာလူနာတွေမှာလည်းဒီဆေးသုံးများအကျိုးပြတ်တယ်အဲ့တော့ဆရာတို့ဒီအင်္ဂလိပ်ဆေးမှာအကျိုးပြတ်ဆေးရဲ့ဆေးက steroid ပဲအဲ့ဆိုတော့ဒီဆေးထဲမှာအခုဆိုရင်ညီမဆိုရင်လိမ့်နာကြတယ်လိမ့်နာကြတဲ့အချိန်မှာစလိမ့်လုံးတော့တက်တာတယ်ဟုတ်ကဲ့ steroid ရဲ့အာနိသင်ကစလိမ့်လုံးတော့တက်တာတယ်ဒီမှာလိမ့်နာကြရင်အဲ့လိုကန်ထွက်ပြီးတော့ပြည်နေနဲ့လေညနာမှာအဲ့လိုအရန်ဆိုးတဲ့ဝက်ချန်တွေဖြစ်တာပေါ့steroid ထီဆိုတာဒါမျိုးကိုခေါ်တာအဲ့တော့ဒီကတော့ဆရာထင်တော့ဒါနှင်းကူယောဂါတွေမှာပဲတုံးလို့တင့်တော်မဲ့ဆေးမျိုးပဲလို့ပဲထင်တယ်သူကဘာလို့ steroid ပါလို့လေအဲဒီမှုယာနာတွေညီမလိုမျိုးဝက်ချန်လိုများတော့လုံးဝမတုံးနေဘူးဒီမျက်နှာလိုမျိုးမှာလုံးဝတုံးနေတဲ့ဆေးလို့တော့ဆရာမထင်ဘူးနော်မတီးတငယ်ချင်းနဲ့ဒီမိတ်ဆက်ပေးတော့ ဟိုတင်မှာစလိမ့်ကလာမှာကောင်းတယ်ကွာဒါပေမဲ့ तू ကလိမ့်နာကြာသွားရင်အဲ့နောက်ဆက်တယ် steroid တွေရဲ့သဘောတော့လည်းအဲ့လိုပဲဆေးလိမ့်ကလာမလေးညနေအိနာပဲ ဟုတ်တယ်ဆက်ဆက်လေးထွက်တယ်ဆိုလိမ့်လိုက်အေးကောင်းလာတယ်အဲ့ဒါအေးကောင်းတယ်ဆိုဒီဟာပဲလိမ့်တယ်ပဲလိမ့်ညီမအရင်လည်းဝက်ချန်ကထွက်ခဏဟုတ်တယ်ဟုတ်တယ်မှန်တယ်နော်အဲ့လိုနောက်ဆိုရင်တော့ဝက်ချန်တော့တေချာကုသမှုခံယူမှပဲတက်တာလားနော်အဲ့တော့ skin care လေးလည်းဆရာညွှန်ပေးမယ်ဒီတောက်ဆေးလေးလေးလည်းညွှန်ပေးမယ်နော် Dr. Nay Wellness Clinic